ပြည်သူများအားလုံးပဲမင်္ဂလာပါရှင် CNI ရဲ့ဆိုရှယ်ပေါ်အစီအစဉ်ကိုတင်ဆက်ပေးဖို့အချိန်ရောက်လို့လာပြန်ပါပြီဒီတစ်ပတ်အတွက်တင်ဆက်ပေးဖို့ရွေးချယ်ထားတာတွေကတော့ Chainsmokers ရဲ့အဆိုတော် Drew Taggart တယောက်ဟာ Steve Jobs ရဲ့အငယ်ဆုံးသမီးနဲ့တွဲနေတဲ့အကြောင်းနဲ့မျက်နှာခွဲစိတ်ပြုပြင်ထားတယ်ဆိုပြီးတော့ဝေဖန်ခံနေရတဲ့တရားဝင်သမီး Zhao Liying တို့အကြောင်းပဲဖြစ်ပါတယ်အရင်ဆုံးတင်ဆက်ပေးချင်တာကတော့Chainsmokers အဖွဲ့ဝင်တွေကအဆိုတော် Drew Taggart ဟာ Steve Jobs ရဲ့အငယ်ဆုံးသမီးဖြစ်တဲ့ Eve Jobs နဲ့ချစ်သူတွေဖြစ်နေကြတယ်လို့သတင်းတွေထွက်ပေါ်လာတဲ့အကြောင်းပါ Eve Jobs ကတော့အသက်ရဲ့တီထောင်သူ Steve Jobs ရဲ့အငယ်ဆုံးသမီးဖြစ်ပြီးတော့ model တယောက်လည်းဖြစ်ပါတယ်သူတို့နှစ်ဦးဟာအခုနှစ်ရဲ့နွေရာသီကိုအတူဖြတ်သန်းခဲ့ကြပြီးတော့ချစ်သူတွေအဖြစ်ကိုရောက်ရှိသွားကြတယ်လို့သိရပါတယ် Eve နဲ့ Drew တို့ကတော့နွေရာသီတစ်ခုလုံးကိုပုပ်ပပတွဲသွားတွဲလာလောက်ခဲ့ကြပြီးမှအခုလိုချစ်သူတွေအဖြစ်တွဲကြဖို့အဆုံးဖြတ်လိုက်တာဆိုပြီးတော့လည်း US Weekly မှာဖော်ပြထားတာပါဒရူးကတော့အသက်36နှစ်ရှိပြီဖြစ်ပြီးတော့ Eve ကတော့အသက် 24နှစ်ရှိပြီဖြစ်တာကြောင့်မို့လို့နှစ်ယောက်ကြားမှာအသက်8နှစ်ကွာဟပါတယ်လက်ရှိမှာလူငယ်တွေကြားထဲမှာတော့ Drew နဲ့ Eve တို့ရဲ့အခြေအရေးကိုစိတ်ဝင်စားမှုဟာမြင့်တက်နေတာပါဒီတစ်ခါမှာတော့တသမိမိလေးတွေအတွက်ရော animated ကြည့်ရတာကြိုက်တဲ့ပရိသတ်တွေအတွက်ရော အသက်ထွက်ရှိလာမယ် Disney ရဲ့ Strange World animated ရုပ်ရှင်နဲ့ပတ်သက်ပြီးတော့တင်ဆက်ပေးချင်ပါတယ် မကြာသေးခင်ကပဲ Disney Studio ကနေသူတို့ရဲ့ animation ရုပ်ရှင်အသစ်ဖြစ်တဲ့ Strange World ရဲ့ထရိုင်လာအသစ်ကိုထုတ်ပေးလိုက်ပါတယ် ဒီရုပ်ရှင်ကိုတော့လာမယ့်နိုဝင်ဘာလ 23 ရက်မှာရုံတင်ပြသသွားမှာဖြစ်တယ်လို့ဒီ animation ကိုတော့ Big Hero 6 နဲ့ Moana တို့ကိုရိုက်ကူးခဲ့တဲ့ director Tom Ho ကပဲရိုက်ကူးထားတာပါ ဇလန်းကတော့ပျောက်ဆုံးသွားတဲ့နာမည်ကြီးစူးစမ်းရှာဖွေသူစီကနေဆင်းသက်လာတဲ့လက်သမားမိသားစုအကြောင်းပဲဖြစ်ပြီးတော့ တည့်ရမှာဂျိုသားကဘာတစ်ခုဟာလူသားတွေနေထိုင်တဲ့ကဘာကြီးကိုချိန်ချောက်လာတဲ့အချိန်မှာအဲ့ဒီလက်သမားမိသားစုကအလွန်အန္တရာယ်များတဲ့မရှင်တစ်ခုကိုပြုတ်လုပ်ဖို့အတွက်တာဝန်ကျလာတဲ့အခါမှာတော့ဘယ်လိုတွေရင်ဆိုင်ဖြေရှင်းကြတယ်ဆိုတာကိုရိုက်ပြထားတာပါဒီတော့ထွက်ရှိလာတဲ့ထွေလာလေးကိုအတူတူကြည့်လိုက်ရအောင်ပါ Hello, you probably don't understand a word I'm saying. Of course I understand you. Huh? Dad? Dad? Grandpa? I'm a grandpa. မျက်နှာခွဲစိတ်ပြပြန်ထားရဆိုပြီးတော့ဝေဖန်ခံနေရတဲ့တရုတ်ဝင်သမီးရှောင်းလီရဲ့အကြောင်းကိုဆက်ပြီးတော့ပြောပြပေးပါမယ်။သူကတော့တရုတ်ဖျော်ဖြေရေးနယ်ပယ်ထဲမှာအောင်မြင်ကြော်ကြားနေတဲ့မင်းသမီးတက်လက်ဆိုလဲမှမပါဘူး။အဲ့ဒီလိုအောင်မြင်ကြော်ကြားရတဲ့အညီသူနဲ့ပတ်သက်ပြီးတော့အငင်းပွားဖွဲ့ရာတွေကိုလည်းတရုတ်ပြည်သူတွေရဲ့စောင့်ကြည့်မှုတွေနဲ့လည်းအမြဲကြုံတွေ့နေရတာပါ
ကျွန်တော်တို့ရဲ့ဒီဇိုင်းကတော့သူ့ရဲ့ငယ်စဉ်ကဓာတ်ပုံအဟောင်းကိုဝေဖန်သူတွေကအစမပြတ်ဖော်ထုတ်ခဲ့ကြတာပါ။ပေါက်ကြားလာတဲ့အဲ့ဒီဓာတ်ပုံတွေမှာတော့သူဟာအသက် 55 ခန်းနေရတာဖြစ်ပေမဲ့လည်းဒီကိစ္စနဲ့ပတ်သက်ပြီးတော့မင်းသမီးဘက်ကနေဘာမှတုံ့ပြန်ပြောဆိုထားတာမျိုးမတွေ့ရပါဘူး။ရှင်းဒီမာလေးကိုရောင်းဝယ်ဇလန်းတွဲကြောင်းနာမည်ကြီးလာတဲ့ EN ရဲ့လိုင်းကနေရုပ်သံဇလန်းတွဲအသစ်တစ်ခုကိုအောက်တိုဘာ9ရက်နေ့ကျရင်ထုတ်လွှင့်ပြသတော့မှာပါ။ဇလန်းတွဲနာမည်ကတော့ Left is for စကားပဲဖြစ်ပြီးတော့အဓိကတယောက်ဆောင်နေအနေနဲ့ကတော့စူပါဂျူနီယာအဖွဲ့တွေကခြွန့်စီဝန်နဲ့မင်းသမီးအီဒါဟီရိုကပါဝင်တယောက်ဆောင်ထားကြတာဖြစ်ပြီးဇလန်းအမျိုးအစားလေးကတော့အချစ်ဟာတာပဲဖြစ်ပါတယ်။ ဇလန်းပုံစံကတော့ထုတ်လုပ်ရေးဒရိုက်တာနဲ့ရီယယ်လတီဒေတင်းရှိုးရဲ့တယောက်ဆောင်တအူးတို့တွေ့ဆုံကြတဲ့အခါမထင်မပေးတယောက်နဲ့တယောက်အချစ်ခံစားချက်တွေစတင်ဖြစ်ပေါ်လာကြပုံကိုရိုက်ကူးထားတာပါ။ဒီဇလန်းတွေ့တဲ့မှာတော့မင်းသမီးအီဒါဟီကလောက်သက်ဆယ်နှစ်ရှိပြီဖြစ်တဲ့ထုတ်လုပ်ရေးဒရိုက်တာအဖြစ်ပါဝင်ထားပြီးတော့မင်းသာခြွန့်စီဝန်ကတော့လာစာပုံမှန်မရရှိတာကြောင့်အလုပ်လက်မဲ့အဖ
ဒီဥဆောင်တွန်ဟာဒီအ ဘရာဇီး ဂျီဂျီဆု ပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်ခဲ့ရင်ရွှေတစိမ့်စုရရှိသွားခဲ့တဲ့အကြောင်းလေးကိုဆက်ပြီးတော့တင်ဆက်ပေးချင်ပါတယ်။ သူကတော့အင်္ဂလန်နိုင်ငံမေဒန်ဂိမ်းမြို့မှာကျင်းပခဲ့တဲ့2022ဘရာဇီးလီးယန်ဂျီဂျီဆုအိုပန်ချန်ပီယံရှစ်ပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်ခဲ့တာဖြစ်ပြီးတော့သူ့ရဲ့နာမည်အရင်ဖြစ်တဲ့အက်ဒဝတ်ဟာဒီဆိုတဲ့နာမည်နဲ့အစီအပြေးသွင်းပြီးတော့ရှင်ပြိုင်ခဲ့တာဆိုပြီးတော့သိရပါတယ်။ တွမ်ဟာဒီကတော့2019ခုနှစ်ကထွက်ရှိခဲ့တဲ့အင်ဆက်ရှင်ရုပ်ရှင်တွေမှာပါဝင်ပြီးနောက်ပိုင်းမှာအရန်ကိုအောင်မြင်လာခဲ့ပြီးတော့အခုနောက်ပိုင်းမှာသူ့ကိုဗီနိုတယောက်ဆောင်အနေနဲ့လူသိများနေတာပါ။
CNI ရဲ့ social board season ကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။နောက်တစ်ပတ်ရဲ့စနေနေ့ညမှာလည်းပြည်သက်တွေစိတ်ဝင်စားမယ့်အမှုပညာအကြောင်းအရာတွေနဲ့အတူပြန်လာခဲ့ပါမယ်။ကြည့်ရှုပေးကြတဲ့ပြည်သက်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေ။